အားလုံးပဲမင်္ဂလာပါဒီနေ့အကိုကအင်ကြီးမှာအခုလိုမျိုးပေါ့နော်သူ့ပိစနဲ့သူဟမ်းမိတ်ပြန်ပြီးလုပ်ထားတဲ့ပိုက်ပင်ကျိုးလေးတွေချုပ်တဲ့နီးလုပ်တဲ့နီးကိုပြောပြပြီးမှဖြစ်တယ်ပေါ့နော်အားလုံးပဲအခုနဲ့တူလိုက်ပြီးတော့ကြည့်ပြပါအောင်နော်အဲ့တော့အကိုတွေအခုပထမဦးဆုံးပေါ့နော်ဒီပိစကိုဇောင်းသားပေါ့နော်45ဒီဂရီအကိုတွေဇောင်းသားကိုနော်အတန်းလေးတွေဖြတ်ပေးမယ်ဘယ်လောက်ဖြတ်မလို့ဆိုလို့ရှိရင်အကိုတွေဒီပေရန်တပြားအကျယ်ပေါ့နော်တန်ပေရန်တပြားအကျယ်နော်အဆွေသားလေးတွေကိုညှက်ပြီးတော့ယူထားပေးရမယ်အခုဒီမှာဆိုလို့ရှိရင်အကိုကခုနကအဆွေသားလေးတွေကိုညှက်ပြီးသွားပြီပေါ့နော်ညှက်ပြီးသွားပြီဆိုလို့ရှိရင်ဒီမှာအကိုဒီမှာကြိုးထုံးလေးတော့ဝယ်ရမယ်ပေါ့နော်ဒီကောင်ပိုက်ပင်ကြိုးလို့လည်းပြောဝယ်လို့ရတယ်တချို့ကျတော့လည်းမီးစာကြိုးလို့ပြောကြတယ်ပေါ့နော်တနေရာနဲ့တနေရာအခေါ်ဝယ်ရမတူကြဘူးအဲ့လိုမျိုးပေါ့နော်သူကအထုံးလိုက်လာတယ်နော်အထုံးလိုက်လာအကျိုးလေးကိုအကိုတွေတုံးပေးရမယ်ပြီးရင်အကိုတွေဇစ်တက်တဲ့အခါမှာတုံးတယ်နော်တချမ်းပြီလေးပေါ့နော်တချမ်းပြီလေးကိုပြောင်းပြီးတော့မှတချမ်းပြီလေးနဲ့ချုပ်ပေးရမယ်ပေါ့နော်အဲ့တော့ကိုတို့ချုပ်တဲ့ခါကျလို့ရှိရင်ခုနညှက်ထားတဲ့အဆွေသားတွေကိုဒီပိုက်ပင်ကျိုးလေးကိုထည့်မယ်ပေါ့နော်ကျိုးလေးကိုထည့်ပြီးတော့မှအကိုတွေတချမ်းပြီလေးနဲ့ပေါ့နော်ဘေးနားကနေကပ်ပြီးတော့မှချီလေးတစ်ချောင်းနင်းပေးရမယ်နော်အခုဆိုလို့ရှိရင်ကိုတို့ဟမ်းမိတ်လောက်ထားတဲ့ပိုက်ပင်ကျိုးလေးကဆိုလို့ရှိရင်ကျိုးလုံးလေးကရသွားပြီပေါ့နော်ဒီဥစ္စာလေးကိုအကိုတွေအင်ကြီးမှာထည့်ချုပ်တာလေးကိုပြပေးမယ်နော်အဲ့တော့အခုဒီမှာဆိုလို့ရှိရင်ဒါကအကိုပထမချုပ်ထားပြီးသားအပိုင်းလေးပေါ့နော်အပိုင်းလေးမှာဆိုလို့ရှိရင်ကွာဒီမှာချုပ်ချောင်းတစ်ခုကြားတဲ့ကိုပိုက်ပင်ကျိုးလေးထည့်ထားတယ်ပေါ့နော်ထည့်ထားတဲ့ဥစ္စာလေးရှိတယ်အခုအဲ့မှာဆိုရင်ကျွန်တော်တို့အကိုကနောက်ထပ်အပေါ်ကအပိုင်းလေးနဲ့ထပ်ပြီးတော့ဆက်ပြမှာပေါ့နော်ဆက်ပြတဲ့အခါကျလို့ရှိရင်အဲ့ကျိုးလေးကိုဘယ်လိုထည့်ချုပ်မလဲဆိုတော့ပြပြမယ်နော်အဲ့တော့သူတို့နှစ်ခုရဲ့ချုပ်စာအကိုတွေ1စင်တီ4စိတ်ရှိရပေါ့နော်အဲ့တော့အဲ့ဒီဥစ္စာလေးကိုအကိုတွေခက်လေကောင်ကနေပြီးတော့မှထည့်ပြီးတော့မှချုပ်အောင်မှာဖြစ်တယ်အဲ့တော့ပထမဦးဆုံးနော်အကိုကအောက်ချမ်းမှာတက်တာတယ်အပေါ်ချမ်းနေမှာထည့်ချုပ်လဲရရပေါ့နော်ကိုအဆင်ပြေတဲ့နေရာချုပ်ကိုတွေချုပ်စာဖို့တင်ပြီးတော့မှပေါ့နော်တကြောင်ချီလေးနင်းပေးထားရမယ်နော်ဒီနေရာမှာတကယ်လို့ကိုကပိုက်ပင်ကျိုးရဲ့ဘာနော်ချုပ်စာကလည်းဒီပိတ်စားနဲ့အတူတူပဲဆိုလို့ရှိရင်တော့အပေါ်မှာတင်ပြီးတော့မှန်းချလိုက်လို့ရတယ်ပေါ့နော်ကိုကတော့ဒီချာချာတက်တက်ရရလေးနဲ့ပေါ့နော်ညီချင်းတဲ့အတွက်ကြောင့်မို့လို့မောနေရလွဲသွားမှာဆိုတဲ့အတွက်ကြောင့်မို့လို့ကိုကတော့ပင်းလေးတွေနဲ့ထိုးပြီးတော့မှချုပ်လိုက်တယ်ပေါ့နော်အဲကြလို့ရှိရင်အခုနေရလည်းမလွဲတော့ဘူးပေါ့နော်ထပ်လာတဲ့အခါကျလို့ရှိရင်လည်းသူ့နေရနဲ့သူအကျိုးလေးကညီညာတက်တက်ရရရှိတာပေါ့နော်အခုဆိုလို့ရှိရင်အခုဒီမှာပင်းလေးတွေနဲ့เนาะချုပ်ချောင်းချုပ်ရမယ့်နေရာလေးတွေကိုเนาะတေချာလေးတက်တက်ရရလေးတွဲပေးထားတယ်ပေါ့เนาะပြီးလို့ရှိရင်အခုဘေးကနေပြီးတော့မှဒီတချမ်းပြီလေးနဲ့ပဲကပ်ပြီးတော့မှချုပ်ပေးထားမယ်ပေါ့เนาะ
အခုဆိုလို့ရှိရင်အကူကနော်တချမ်းမှာပိုက်ပင်ကျိုးလေးကိုထည့်ပြီးတော့ချုပ်ပြီးသွားပြီဆိုတော့နောက်ထပ်တစ်ချမ်းနဲ့ဆက်တော့မယ်ပေါ့နော်ဆက်တဲ့ခါကျလို့ရှိရင်ကိုရီဟိုဘက်ဒီဘက်ချုပ်ရမယ့်ချုပ်စာလေးတွေကိုမှင်ကန်လိမ့်ထားတာရှိရပေါ့နော်ကိုတို့အဲ့မှင်ကန်လေးတွေကိုကိုရီတေချာလေးပင်းလေးတွေနဲ့ပြန်ပြီးတော့မှတွဲပေးမယ်ပေါ့နော်မလွယ်ရအောင်လို့အဲ့လိုမျိုးတွဲပြီးသွားပြီဆိုလို့ရှိရင်အကိုတွေပိုက်ပင်ကျိုးကိုခလဲကောင်မှာပြီးလို့ရှိရင်ကိုပိတ်စာဟိုဘက်ဒီဘက်ပေါ့နော်နှစ်ခုခလဲကောင်မှာညှက်ပြီးတော့အဲ့လိုမျိုးပူးပြီးသားဖြစ်သွားပြီအဲ့ဒါဆိုလို့ရှိရင်ကိုတွေဘေးကနေပြီးတော့မှတချမ်းပီလေးနဲ့ထပ်ပြီးတော့မှနောက်တစ်ခေါက်ထပ်ချုပ်ပေးရမယ်နော်ကဲအခုဆိုလို့ရှိရင်အကိုကကြိုးလေးချုပ်တာပြီးသွားပြီပေါ့နော်ဒါကတော့အကိုတစ်ပိုင်းပဲပြပေးထားတာပေါ့နော်အဲ့တော့ကျန်တဲ့နေရာတွေကိုလည်းအခုလိုပုံစံမျိုးပဲလိုက်ပြီးတော့မှချုပ်ပေးမယ်ဆိုလို့ရှိရင်ရပြီနော်ပြီးလို့ရှိရင်အနောက်ကိုဓာတ်ဆက်ကလေးလိုက်မယ်ပြီးလို့ရှိရင်ကိုမြွေလေးထိုးလိုက်မယ်ဆိုလို့ရှိရင်ရပြီနော်အားလုံးပဲကျေးဇူးတင်ပါတယ်ဗျ